အောင်ပိသားတစ်ချင်းနဲ့ဆိုပြီးနမဲကြီးလာတဲ့ဆိုရာတယောက်ကိုဒက်ပြောကပွဲဖြစ်နေတဲ့အောင်ခတ်ပိုင်အားလုံးပဲမင်္ဂလာပေါင်းမမစ်နောင်ကနေကြိုဆိုလိုက်ပါတယ်အောင်ခတ်ပိုင်ဟာမကြာခဏဆိုသလိုနမဲကြီးလူတီများနေတဲ့သူတွေကိုအင်းနာပြူတွေမှာဒက်ပုံးလေးရှိတာလဲအားလုံးသိပါပဲလက်တလုံးမှာတော့အောင်ခတ်ပိုင်ကတစ်တော့ဆယ်လီဆိုရာတယောက်ရဲ့မကောင်းချောင်းတွေကိုအများသိအောင်ပြောဆိုခဲ့တာပေါင်းအောင်ခတ်ပိုင်ကသူ့နဲ့အများရန်အတူသွားတူလာနဲ့တချင်းတွေပါတွက်ဖက်တီဆိုခဲ့တဲ့တတော်ဆယ်လီအောင်ကိုကိုစင်ကိုလိုင်းလွင့်ကမကျင်တဲ့ချက်တွေကိုပြောလာခဲ့တာပေါ့တတော်ပေါ်ကလူအများတောင်းဆိုကြတဲ့တခြင်းတွေကိုစတူဒီယိုထဲမှာစောပြပြီးတတော်လေးတွေတင်ပေးရင်းကနေဆိုတော့တယောက်လိုတခဲနဲ့အပေးချင်းခက်လာခဲ့ရပါတယ်အချစ်ယူရဲ့ရွှေနတော်သွင်းကို cover ပြန်ဆိုလိုက်တဲ့အချိန်မှာတော့အောင်ကိုကိုစင်ကနေပရိသတ်တွေကြားမှာဆိုရင်လည်းအပေးချစ်ခင်မှုကိုရရှိခဲ့တဲ့လို့တတော်ဆယ်လီတောက်ဖြစ်လဲကြောကြားတော့ပါတယ်အောင်ခတ်ပိုင်နဲ့အောင်ကိုကိုစင်တို့ကတချင်းတွေကိုလည်းတူတူတွဲဆိုကတတောက်တွေမှာပါတင်ထားခဲ့ကြသေးတာပါဒါပေမဲ့လည်းဘီကရက်ရပ်ပိုင်းမှာတော့အောင်ခတ်ပိုင်ကအောင်ကိုကိုစင်ရဲ့စီနီယာပေါ်မှာမယုတ်သေးတာရင်းမလေးမစားဆက်ဆံတာတွေကြောင့်ဒေါသထွက်နေခဲ့ပါတယ်အောင်ကိုကိုစင်ကအချစ်ယူရဲ့ရွှေနတော်သွင်းတချင်းကိုလည်းမူပိုင်ခွင့်မတောင်းမယ်ပွဲတွေမှာတက်ဆိုခဲ့တာကြောင့်ရော့ချင်းတွေပေးခဲ့ရပါတယ်အခုလိုပေးခဲ့ရတာကလည်းအောင်ကိုကိုစင်ကမတက်နိုင်တဲ့အဆုံးမှာပေးခဲ့ရတာဖြစ်ကြောင်းကိုအောင်ခတ်ပိုင်ကအများသိအောင်ပြောလာခဲ့တာပါနမဲကြီးတချင်းတွေကို cover song ယူဆိုတဲ့အချိန်မှာအောင်ကိုကိုစင်ကမူပိုင်ခွင့်ကိုတေးရဆရာရီစီမှာဝယ်ယူခြင်းမရှိပဲအလကားသာယူဆိုနေခဲ့ပါတယ်ဒီဝိုင်းတွင်တဲ့ studio ကားတွေကိုစုံရင်လဲအောင်ကိုကိုစင်ကမပေးပဲမျက်နှာပြောင်တိုက်နေတာဆိုပြီးအောင်ခတ်ပိုင်ကတော့အောက်ဖဲတွေကိုလှန့်ချထားခဲ့ပါတယ်အောင်ကိုကိုစင်ကခုလိုအားပေးတဲ့ bracelet တွေမျက်လာရတာကလည်းနမဲကြီးပြသားတချင်းတွေကိုတောင်းပြန်ဆိုနေတာဖြစ်တာကြောင့်ကိုပိုင်စိုးစားထုတ်မှုမရှိတဲ့ဆိုတော့လို့ထောက်ပြခဲ့ပါတယ်ပပီတာစိုက်ပီတာကိုစတူဒီယိုမှာအတန်သွင်းပြီးဆိုပြလာလို့အောင်မြင်တာဟောင်းအောင်မြင်မှုစစ်မှန်မဟုတ်ဘဲသူများအောင်မြင်မှုကိုအသုံးချတာဖြစ်တယ်ဆိုပြီးအောင်ကိုကိုစင်ကိုအရှက်ခွဲခဲ့တာပေါ့ဒါအပြင်လူအများကတချင်းတောင်းတဲ့အချိန်မှာအောင်ကိုကိုစင်ကတကယ်ဆိုပြတာမဟုတ်ဘဲတချင်းသွင်းပြီးတောက်ကိုဖင်ပြနေတာဖြစ်တဲ့ပင်အဖေးနေတဲ့မင်္ဂလေးပရိသတ်တွေကိုလည်းအောင်ကိုကိုစင်ကမိမရှိရနဲ့လူပြောတယောက်လုံးဟန်ဆောင်နေတာဆိုပြီးဖွင့်ချထားခဲ့ပါတယ်အောင်ကိုကိုစင်ကပတ်စံယူပြီးပွဲငါကတည်ဆောနေပြီးဖြစ်တာကြောင့်တချင်းတွေကိုမူပိုင်ခွင့်ပေးပြီးသိဆိုစစ်ချင်တာကြောင့်အောင်ခတ်ပိုင်ကခုလိုထောက်ပြလာခဲ့တာပေါ့တချင်းကားတွေမပေးပဲသိဆိုနေတာကစေဖို့ကြော်ပြီးဖြစ်တာကြောင့်နောက်ပိုင်မှာအကုန်လုံးရောရတော့မှဆိုပြီးလဲအောင်ကိုကိုစင်ကိုသတိပေးထားပါတယ်သူများတချင်းတွေနဲ့ဆိုပြီးတက်တော့မှ follower တိုးလာတဲ့အချိန်မှာစီနီယာတွေအပေါ်မှာမထိမမြင်လုပ်နေတာကြောင့်အောင်ခတ်ပိုင်ကတော့အောက်ဖဲရီလန့်ကအပြည့်ပြန်ဝန်ထားခဲ့တာဖြစ်ပါတယ်ဒီတစ်ခါမှာတော့အောင်ခတ်ပိုင်ပြောတဲ့စကားတွေကအတိတ်ပဲရှိတယ်ဆိုပြီးလဲတချို့ကတော့ထောက်ခံနေကြပါတယ်ပရိသတ်တို့အနေနဲ့ရောတစ်တော့ဆယ်လီအောင်ကိုကိုစင်ကိုအောက်ဖဲရီလန့်ကဝုံခဲ့တဲ့အောင်ခတ်ပိုင်ကမှန်တယ်လို့ထင်လားဆိုတာပြပြခဲ့ကြပါအောင်ရှင်အလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်celebrity သတင်းများအတွက်ဒီမာရီယာ page ကို like and follow လေးလုပ်ခဲ့ကြပါအောင်နော်နေ့ရက်တိုင်းအတွက်ပျော်ရွှင်ပါစေ